ကျွန်တော် Strawberry တိဆောက်ပုံတော့ပြောပြပါမယ် Strawberry တိဆောက်ပုံဆိုကျွန်တော်လိုက်ရှာကြည့်အောင်ခုနကဒီရှေ့ပိုင်းမှာ class insert 2အနေနဲ့ Strawberry တိဆောက်ခဲ့တယ် Strawberry လိုက်ရှာ class insert 2ဒီမှာမတွေ့ဘူးမတွေ့ဘူးဆိုရင်စဉ်းစားမနေနဲ့ Strawberry ကို refresh လုပ်လိုက်ပါ class insert 2ဆိုတဲ့ကောင်ပေါ်လာလိမ့်မယ်โอเคရပြီ class insert 2လို့ကျွန်တော်တိဆောက်ထားပြပါပြီဒါကျွန်တော်ရေးထားတဲ့ကုတ်ပေါ့နော်ကျွန်တော်ရေးထားတဲ့ကုတ်နဲ့အခုထပ်ပြီးတော့ရေးပြထားတဲ့ကုတ်ဘာကွာလဲဆိုတော့ကျွန်တော်ပြပေးမယ်โอเคအဲ့တော့ကျွန်တော် C# ပဲတွားရအောင် C# ပဲတွားပြီးတော့ save လုပ်လိုက်တာနဲ့ကျွန်တော်တို့က database ထဲကို database ထဲအဲ့ class table တွေကိုတွားထည့်မယ် class table တွေကိုထည့်မယ်ဟုတ်တယ်စဉ်းစားကြည့် database က database တက်တက်ရှိနေပြီကျွန်တော်တို့ C# file ရ C# file ရစီပါမယ်သူတို့ဒီ database ကြီးဒီကဟိုဒီ class file ဆိုတဲ့အကောင်တွေက data တွေထည့်မှာက training school ဆိုတဲ့ table တွေကိုဝယ်ထည့်မှာ training school ဆိုတဲ့ table ဒါဆိုသိကြတယ်ကျွန်တော်တို့အခုရေးတဲ့ project နဲ့ဒီ training school ဆိုတဲ့ database ကြီးနဲ့ကျွန်တော်ချိတ်ဆက်ဖို့လိုနေပြီချိတ်ဆက်ဖို့လိုနေဆိုတော့ဘယ်လိုချိတ်ဆက်မလဲမချိတ်ဆက်ဘဲနဲ့တော့ထည့်လို့တော့မရဘူးအဲ့တော့ကျွန်တော် database နဲ့ချိတ်ဆက်ဖို့တက်ပါလို့မယ် project นี้မှာ regular ထားယူရလို့ရှိရင် new item ကိုသွားမယ်ဒီနေရာသူရှာမှတ်ထားပါဒီ project တစ်ခုကိုကျွန်တော်ပြပြီးဆိုတော့နောက်ထပ် project တွေ database ချိန်နေလဲဒီတိုင်းပဲသွားမယ်အဲ့မှာ ADO.NET entity data model ဆိုတာရှိတယ် ADO.NET entity data model ဆိုတာကျွန်တော် entity framework ဆိုတာကြားဖို့လိမ့်မယ်အဲ့ဒီ entity framework ဆိုတာကျွန်တော်ရောင်းတဲ့ version ကျွန်တော်ရေးပုံရင်းကြီးကျွန်တော်ပြောပြပေးမယ်အဲ့ကြမှာကျွန်တော်တင်ပေးမှာပေါ့နော်ဒီမှာတော့အဲ့ entity framework ကိုကျွန်တော်မတင်ပေးဘူး database နဲ့ data map ဒီ software ရေးတိုင်းအောင်ပဲကျွန်တော်ပြောပြပေးမယ် framework တွေမပါဘူး okay အမှ data set ဆိုတဲ့ကောင်တစ်ချက်ကြည့် survey based database ဆိုတာရှိတယ်ဒီကောင်ကဘာလဲဆိုလို့ရှိရင်ဒီကောင်က local database လို့ခေါ်တယ်ကျွန်တော် software မှာဘယ်လို version တွေရှိလဲဆိုတော့network version ရှိတယ် standalone version ရှိတယ်network version standalone version သူတို့ကဘယ်လိုပါလဲဆိုတော့ standalone version ကကျွန်တော်တို့ဒီကောင်လေးကောင်းတဲ့သုံးပါတယ်ဒီ database နဲ့ထည့်လိုက်ရတယ်အမှ database နာမည်ပေးဒီ database နဲ့ထည့်ပြီးတော့အဲ့ဒီ database ကဘယ်လိုရောက်သွားလဲဆိုတော့ဒီကျွန်တော် project ထဲကိုတိုက်ရိုက်ရောက်သွားတယ်ဒီဘက် server မှာမရှိဘူးအဲ့တော့ဘယ်လိုပါလို့ရလဲဆိုတော့ user ရဲ့ set ထဲကိုကွန်ပျူတာတစ်လုံးထဲကိုဒီ software ရေးအကုန်လုံး complete ဖြစ်ပြီးလို့ဒီ local server နဲ့ကျွန်တော်တို့ local database နဲ့ကျွန်တော်ရေးပြီးတော့ software လေးထုတ်ပြီးတော့ customer လက်ထပ်သွားပြီးလိုက်ပြီအဲ့ခါမှာအဲ့ဒီ software ကိုကျွန်တော်ကကွန်ပျူတာထဲထည့်မယ်ဆိုတော့အဲ့ဒီကွန်ပျူတာကြီးထဲထည့်မယ်ဆိုဒီကွန်ပျူတာတစ်လုံးပဲသုံးလို့ရတယ်ပြောဆိုတခြားကွန်ပျူတာမှာထည့်မယ်ဆိုရင်တခြားကွန်ပျူတာတစ်လုံးပဲရတယ်ဘာကွာသွားလဲဆိုတော့ကျွန်တော်ထည့်ထားတဲ့ data တွေကတခြားကွန်ပျူတာထဲမှာမရှိတော့ဘူးဒီကွန်ပျူတာထဲမှာထည့်ထားတဲ့ data တွေဒီ set ထဲမှာပဲရှိနေပြီးတော့တခြားကွန်ပျူတာထဲမှာဒီ software သွားတော့မယ်ဆိုအဲ့ data တွေပါလာမှာမဟုတ်ဘူးအဲ့တော့ standalone version ဆိုတာကကိုသိမ်းတဲ့ data တွေဒီကွန်ပျူတာတစ်လုံးထဲမှာပဲရှိတယ် network version ဆိုတာကကျွန်တော်တို့ဒီလို database တစ်ခုတည်ဆောက်ထားရတယ်အဲ့ဒီဆိုရင်အဲ့ database ကိုလမ်းပြီးတော့လမ်းချိတ်လိုက်မယ်လမ်းချိတ်ပြီးတော့ဒီရေးထားတဲ့ software တစ်ခုကိုပဲ customer ကွန်ပျူတာနှလုံးမှာသွားပြီးတော့ install လုပ်ပေးလိုက်ပြီးလို့ရှိရင် server တက်ထိုင်ထားတဲ့ database server ဒီလို database ထည့်ထားတဲ့ကွန်ပျူတာတစ်လုံးရှိတယ်အဲ့ဒီကောင်ကိုလမ်းချိတ်လိုက်ဆိုရင်ကွန်ပျူတာနှလုံးကထည့်တဲ့ data တွေဒီဘက် server ထိုင်ထားတဲ့ database တွေကိုတစ်ခါတန်းရောက်လာတယ်ဒါက network version ပေါ့နော်အဲ့ဒါဒါပြီးဒါအကြမ်းများမြင်ကျွန်တော်ပြောပြတာโอเคအဲ့တော့ကျွန်တော်တို့ server နဲ့သွားချိတ်တော့မယ် right click ထား add ကိုသွား new item မှာ data ကိုယူပေးပါ data set ကိုသွား data set ကိုနာမည်ပေးမယ် xsd သူ့ရဲ့နောက်ကextension က xsd နဲ့လာလို့เนาะ xsd school လို့ပေးလိုက်မယ် space မချနဲ့နောက်က .xsd ဖြတ်လိုက်ရတယ်မဖြတ်လိုက်ရတယ်တို့မလုပ်ပါ map ပါပေးလိုက်မယ်အဲ့လိုလိုက်ပါxsd file ဒီမှာပေါ်လာပြီအဲ့ဒါဆိုသူ့ကို right click ထားအဲ့ပေါ်မှာ right click ထားtable data ထည့်မယ်ကျွန်တော်တို့table data ထည့်မယ်ဆိုလို့ရှင်ကျွန်တော်ဒါခုစပြီးတော့ database နဲ့ချိတ်ဆက်တော့မယ်ဒီမှာရှိထားပြီးသားလားကျွန်တော် training school ကဒီမှာကျွန်တော်အရင်တော့ချိတ်ဦးထားပြီးတော့ဒီမှာတစ်ခါလေးပေါ်ထားပြီးသားtraining school မရှိဘူးဆိုလို့ရှိရင်ခုမှအသစ်စပြီးတော့ချိန်ရမှာဆိုရင် new connection ကိုသွား server နဲ့ကကိုယ့်ရဲ့ဒီက server နဲ့เนาะအဲဒီမှာကျွန်တော် disconnect လုပ်လိုက်မယ် connect database engine နဲ့ဒီမှာ server နဲ့ကဒီကောင်
ဒီနာမည်ကိုsorry copy ကိုပြီးတော့ server name မှာဟုတ်တယ်ကိုကတိထားပြီးသားဆိုကိုကလက်နေရိုက်ထည့်လိုက်ရတယ် HTML okay ပြီးရင် select enter the database ဘယ် database နဲ့ချိန်မှာလဲ training school နဲ့ချိန်မယ်ဒီမှာ server name မထည့်တာဘူးဆိုလို့ရှိရင်ကျွန်တော်ဒီအောက်က command လုပ်လို့မရအောင်အဲ့တော့ server name သတ်မှတ်ပေးမယ်ပြီးတော့လို့ရှိရင် database name ပြီးတော့လို့ရှိရင်ချိန်လားမချိန်လားကျွန်တော် test connection စမ်းကြည့်အောင် connection ဆက်ရတယ်ပြီးသွားပြီမှန်သွားပြီဆိုရင် okay ကိုသွားဟုတ်ပြီ तू ဘယ်လိုချိတ်ဆက်ထားလဲ तू ချိတ်ဆက်ပြီးတော့ကုတ်လို့တစ်ချက်ကြည့်ကြည့်အောင်data source data source server name initial ကတော့ database name integrated security true တဲ့ integrated security true ဆိုတာဘာပြောရလဲဆိုတော့ကျွန်တော်ဒီမှာကြည့်ဒီဘက် database မှာ Windows အတိုင်း server authentication နဲ့ကျွန်တော်ဝင်ကြည့်အောင် login account ရှိရမယ် password account က password ရှိရမယ်အဲ့လိုမျိုးဒီမှာ integrated security true မဟုတ်ဘဲနဲ့တခြားuser name password ဒီမှာထည့်ရတဲ့ဟာရှိတယ် integrated security true ဆိုတာကဒီလို user name password တွေရိုက်မထည့်ရဘဲနဲ့တခါတန်းဝင်လို့ရအောင်လို့သူက true ပေးလိုက်တာconnect okay ပြီးတော့ရှင် next ကိုသွားပါပြီးတော့ရင် connection string နာမည်ကိုကြတော့ training school connection string ဒီနာမည်ကိုလုံးဝမပြောင်းနဲ့ next ပြီးလို့ရှိရင် USS statement နဲ့သုံးတာတောင်းလို့ create new storage ရိုက်တိစောက်မလားဘွားဟာပဲယူတာယူ query beta ဒီရောက်ပါပြီ SQL statement ကိုထည့်မယ် query beta ကိုတစ်ချက်နှိပ် query beta ကိုနှိပ်လိုက်တာနဲ့ query beta လို့ပို့တယ်ဒီမှာတွေ့လားကျွန်တော် database မှာရေးထားတဲ့ table တွေအကုန်လုံးကြာလာပြီအခါ class ကိုတစ်ချက်နှိပ် add ကိုတစ်ချက်နှိပ်ပါပြီးရင် close ပိတ်လိုက်ပါပြီးတော့လို့ရှိရင် all column ကိုရွေးပြီးတော့ okay ပြီးတော့လို့ရှိရင် next နဲ့တော့ဒီမှာ frame method တွေ get data method တွေသူကတခါလေးတိစောက်ထားတယ်အဲ့ဒါနောက်ပိုင်းမှာကျွန်တော်ပြန်ပြောပြမယ်ပြီးတော့ next နဲ့တော့ပြီးရင် select insert edit generate select insert edit statement တွေမှာတော့အကုန်ထုတ်ပြပါတယ် free နဲ့ okay အဲ့ဒီမှာ class ဆိုတဲ့ table အခွန်လေးပါလာတယ်ပြီးတော့လို့ရှိရင်အဲ့ဒီ class နဲ့ချိတ်ဆက်ပြီးတဲ့ table updater ဆိုတော့ကျွန်တော်တို့ database ထဲကကောင်သူကဆွဲထုတ်တာပြီးတယ်ဒီကောင်ဆွဲထုတ်တာတွေရယ်အဲ့တော့ database ထဲက data တွေကိုရချင်လို့ရှိရင်ကျွန်တော်ဒီ table updater ဆိုတဲ့ class table updater ဆိုတဲ့ကောင်ခေါ်သွင်းလိုက်ရုံပဲဘာမှကိုရေးစရာမလိုဘူးအဲ့ဒါပြီးမှပြန်ပြမယ် grid view မှာဘိုင်းပုံပြန်ပြမယ်okay ဒါကိုနှိပ်ပြီးတော့ host issue မရှိနဲ့နော် table updater ကြီးပါတယ်ကြောင့်သူကအရန်လေးတယ် okay ရပြီပေးလိုက်မယ် database နဲ့ချိတ်ဆက်ပြီးတော့ home ကိုကျွန်တော်ပြန်ပြီးတော့ solution explorer တစ်ချက်သွားကြည့်ဒီမှာ executive training school ရောက်လာပြီပြီးရင်ပါသွားကြည့်ရမယ်ဆို abb config ကိုသွားကြည့် abb config မှာပထမကျွန်တော်မပြောလိုက်ရအောင်ဒီမှာလာကြည့်လို့ဒါဒီ connection string မရှိသေးဘူးပထမတော့ဒီ executive training school ထည့်ပြီးတော့ database နဲ့မချိတ်မချင်းဒီ abb config မှာဒီကောင်မရှိသေးဘူး okay ကျွန်တော်ချိတ်ဆက်ပြီးရဖြစ်တဲ့ကြောင့် connection string ဆိုတဲ့ကောင်ကြီးတက်လာပြီမှာ na connection string ရတွေ့လား connection string ကဘာပါလဲဆိုတော့ခုနကကျွန်တော်ချိတ်ဆက်တော့ပြောပြထားတဲ့ကုတ်လေးဒီမှာဝင်လာတယ်အဲ့ name ကကျတော့ဒီမှာဒီနာမည်ကြီးသူပေးထားတယ်အဲ့ name မှာနာမည်ပြောင်းလို့ရတယ် db connection လို့ပဲပေးလိုက်မယ်အဲ့ဒါတော့ဒီအောင်နာမည်လေးပြောင်းတာနောက်ပိုင်းကျရင်နောက်တင်ငန်းဆိုင်မှာဒီနာမည်နဲ့ကျွန်တော်အသုံးပြုကြမယ် okay ဒါဆိုရင် database နဲ့ချိတ်ဆက်တာပြီးပါတယ်ကျွန်တော်တို့စီတော့မယ်နောက်တင်ငန်းဆိုင်မှာဆက်သွားရအောင်ပေါ့နော်